အိမ်တလုံးမှာခေါင်ဆိုတဲ့အထွတ်ဟာအလွန်မှအခရာကြတယ်အဓိကကြတယ်အဲ့ဒီခေါင်ကိုကောင်းကောင်းမဆောင်ရှောက်ဘူးတနည်းအားဖြင့်ခေါင်ကမိုးမလုံတော့ဘူးခေါင်ကပျက်စီးသွားပြီအထွတ်ကပျက်စီးသွားပြီဆိုရင်တော့ဒီအိမ်ကြီးရဲ့အချင်းရနယ်တွေရောအကာတွေရောအခင်းတွေရောတိုင်တွေရောအဲ့ဒါတဖြည်းဖြည်းနဲ့မိုးရီတွေဆူရွှဲပြီးတော့ဆွေးမြစ်ပြီးတော့အကုန်လုံးဟာပြိုလဲသွားမှာပဲဟုတ်တယ်မဟုတ်လားဒီခေါင်ပျက်စီးတာနဲ့ကြံတာဟာအနှင်းနဲ့အမြန်ထိုးစလို့ပျက်စီးမသွားဘူးလားပျက်စီးသွားတယ်ဒါပဂတိအိမ်ကြီးပေါ့နော်ဦးဇင်းတို့ဒီခန္ဓာအိမ်ကြီးမှာလည်းပဲစိတ်ဟာခေါင်နဲ့တူတယ်နော်စိတ်ဟာဘာနဲ့တူတယ်ခေါင်းနဲ့တူတယ်ဒီခန္ဓာကိုယ်ကြီးကိုကာယကံဝစီကံမနောကံဆိုတော့ကံသုံးပါအမူအရာတွေနဲ့ဒကာဓမ္မတို့ဦးဇင်းတို့အမြဲတမ်းအချိန်နဲ့အမျှလှုပ်ရှားနေကြတာမဟုတ်လားနော်လှုပ်ချင်လှုပ်နေမယ်ပြောချင်ပြောနေမယ်သို့မဟုတ်တွေးတယ်ဆိုတာကတော့အမြဲတမ်းလို့ရှိနေတယ်ပေါ့အဲ့ဒီကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါဟာဘယ်သူကသူ့ကိုထိန်းချုပ်နေလဲဆိုတော့ဒီစိတ်ဆိုတာကထိန်းချုပ်နေတယ်ဒါကြောင့်စိတ်ဆိုတဲ့ခေါင်ကိုကောင်းကောင်းမိုးထားဖို့လိုတယ်တဲ့မြတ်စွာဘုရားကစိတ်ဆိုတဲ့ခေါင်ကိုကောင်းကောင်းမိုးမထားဘူးကောင်းကောင်းစောင့်ရှောက်မထားဘူးဆိုရင်တော့စိတ်တွေအာရခိတွေကာယကမ္မံပြီးအာရခိတံဟောတိဝစီကမ္မံပြီးအာရခိတံဟောတိမနောကမ္မံပြီးအာရခိတံဟောတိတဲ့နော်စိတ်ကိုကောင်းကောင်းမစောင့်ရှောက်ဘူးဆိုရင်ကာယကံကိုလည်းစောင့်ရှောက်တယ်လို့မဆိုနိုင်ဘူးဝစီကံကိုလည်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးမနောကံကိုလည်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးတဲ့အဲ့ဒါလိုကာယကံဝစီကံမနောကံကိုစောင့်ရှောက်မထားဘူးဆိုရင်တော့အဲ့ဒီကာယကံဝစီကံမနောကံတို့သည်ရာဂဒေါသမောဟစရှိတဲ့ကိလေသာတည်းဟူသောမိုးရီတို့ဖြင့်ဆူဆွတ်သွားလိမ့်မယ်တဲ့ဟုတ်လားအဲ့ဒါလိုကိလေသာတည်းဟူသောမိုးရီတို့ဖြင့်ဆူဆွတ်ပြီဆိုရင်တော့ဒုစရိုက်မှုတည်းဟူသောပုတ်ဆွေးမှုဖြင့်ပုတ်ဆွေးသွားလိမ့်မယ်တဲ့